မြန်မာဘာမြန်မာပလက်ဖောင်းရဲ့တန်ဒေတာတရေများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါရယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့တရင်းကောင်းစင်တွေကတော့ရွှေနဲ့ဒေါ်လာတွေယူခဲ့တဲ့ဆိုတဲ့အတိုင်းငံတောင်းဆန်းစုကြည့်ရဲ့အမှုအထူးယူကန်တရားလှတ်တော်ကြိုလက်ခံကြားနာမယ့်သတင်းမိုးကျစက်ကွင်းထိမှတ်ပြီးအပေါရာဖြစ်သွားခဲ့တဲ့ပကန်းရှိဘူဖျားစေတီတော်အားတပတ်တွင်ပြုပြင်သွားမယ့်သတင်းမိုခာမုန်တိုင်းတန်ခံရတဲ့မြန်မာနဲ့ဘင်္ဂလားဒေ့ရှ်တို့ကန်ဒေါ်လာနှစ်တန်းဂျပန်ဆိုးရွားကတိုးမြင့်ပေးမယ့်သတင်း တရုတ်နဲ့တင်းမာမှုတွေဖြစ်ပေါ်ဖို့အမေရိကန်နိုင်ငံသားရွေးဝင်ကြီးရဲ့ပေကျင်းခရီးစဉ်ပြန်လည်စတင်နိုင်နေတဲ့ဆက်တဲ့အမေရိကန်ဗာဂျီးနီးယားပြည်နယ်ကဘွဲ့နှင်းသဘင်အခမ်းအနားတွင်တက်ရောက်မှုဖြစ်ပေါ်ပြီးလူနှအုပ်သေဆုံးကအများပြားတိုင်ရန်ရတဲ့ဆက်တဲ့ဆရာတွေပဲဖြစ်ပါတဲ့ပထမဆုံးအနေနဲ့ရွှေနဲ့ဒေါ်လာတွေယူခဲ့တဲ့ဆိုတဲ့အတိုင်းငွေဒေါ်အောင်ဆန်းစုကြည်ရဲ့အမှုအထူးယူကန်တရားလွှတ်တော်ချုပ်လက်ခံကြားနာမယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးကြပါရယ်ဥဖြူမင်းသိန်းစီကနေရွှေနဲ့ဒေါ်လာတွေလက်ခံခဲ့တဲ့ဆိုပြီးဆွဆွဲခံတာရတဲ့အတိုင်းငွေဒေါ်အောင်ဆန်းစုကြည်ရဲ့အမှုအတွက် အထူးယူကန်ကိုပြည်တော်စုတရားလွတ်တော်ချုပ်ကကြားနာဖို့လက်ခံလိုက်တယ်တည်ရပါတယ်။အမျိုးမြင့်သိစီကအမေရိကန်ဒေါ်လာ6သိန်းနဲ့အကယ်ဒမီရွှေခေါက်နဲ့ပိတ်တော်ကိုလက်ခံခဲ့တယ်ဆိုပြီးဆွဆွဲကထောက်နေငါးနှစ်ချမှတ်ခံရတယ်ဒေါ်ဆန်စွစီရဲ့အမှုတွဲအထူးယူကန်ကိုပြည်တော်စုတရားလွတ်တော်ချုပ်ကဇွန်လ၂ရက်နေ့မှာလက်ခံလိုက်တာဖြစ်တယ်လို့ AP သတင်းကပေါ်ပြထားပါရတယ်။ထို့သောစီကောင်စီကရွှေနဲ့ဒေါ်လာများရယူခဲ့တယ်ဟုဆိုကာဆွဆို့ထားတဲ့အဂတိမှုနဲ့ဆက်လင်ပြီးအတိုင်းမင်းငန်ဒေါ်ဆန်စွစီကယုတ်တိမရှိကြောင်းနဲ့စိတ်ကူးနဲ့လှုပ်ကြံဖန်တီးထားတယ်လို့ပြောဆိုထားပါရတယ်။ အလာဒူးရုံချင်းကြနာစစ်စစ်မှုများမှာလည်းတိုင်မင်ဂန်ဒွန်ဆန်းစွတ်ကြီးထံကနေဥပျိုးမင်သိမ့်ပေးခဲ့တဲ့ဆိုရဲရွှေနဲ့ဒေါ်လာတွေကိုတင်စီရမိတာမှရှိဘူးလို့တရားလွတ်ဖြစ်တဲ့အဂတိကော်မရှင်ကစစ်ဆေးရမှုဥရထကပြောဆိုခဲ့ပါရဲထို့မှုအတွက်တိုင်မင်ဂန်ဒွန်ဆန်းစွတ်ကြီးအားနေပြီးတော့ထူးတရားဝန်က2022ခုနှစ်ဧပြီလအတွင်းမှာထောက်နိုင်ငါးနှစ်ချမှတ်ခဲ့ပြီးပြည်သူတရားလွတ်တော်ချုပ်ကိုကနဦးအယူခံတင်သွင်းပြင်ဆင်ကလည်းပယ်ချခံခဲ့ရတာဖြစ်ပါရဲ မိုးကျစက်ကွင်းထိမှန်ပြီးအပေါရာဖြစ်သွားခဲ့တဲ့ပကန်းရှိဘူဖျားစေတီတော်အားတပတ်တွင်ပြုပြင်သွားမည်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။မိုးကျစက်ကွင်းထိမှန်ကအပေါရာဖြစ်သွားခဲ့တဲ့ပကန်းဒေတာရှိဘူဖျားစေတီတော်အားယနေ့ကစတင်ပြီးတပတ်တွင်ပြုပြင်သွားမည်လို့ပကန်းရှိအောင်သူရည်တနာဌာနကွဲထမ်းမှတီးရပါရစေ။မေလ6ရက်နေ့ည9:35မိနစ်ချင်းကပကန်းရှိအောင်ယဉ်ကျေးမှုဒေတာတွင်မူတဲထံစွာရွတ်သွင်းခဲ့စေမှာဘူဖျားစေတီတော်မိုးကျစက်ကွင်းထိမှန်ခဲ့တာဖြစ်ပါရစေ။ မိုးဂျိုဆကွင်းထိမှန်ခဲ့တာကြောင်းဘူပြယာဇီရိုရဲ့စိန်ဖူးတော်အော်ခန်ဂျာဘတ်ပဲ့ခြင်း၊ငါပြောဘူးဂျာဘတ်ထိပ်ပိုင်း6လက်မခန့်ပဲ့သွားခြင်းအပြင်ထိတော်ပတ်လည်မှာခြေဆွဲထားတဲ့ခြေကောင်းလုံးများမဲသွားတာထိခိုက်ပျက်စီးမှုအနေငယ်ရှိခဲ့တယ်လို့ဆိုထားပါဗူပြယာဇီရိုမိုးဂျိုဆကွင်းထိမှန်ခဲ့မှုကြောင်းထိခိုက်ပျက်စီးမှုခြင်းတွေအားပုဂံရှင်အောင်သူတည်တနာဌာနကွက်ကစီစဉ်မှုများပြုလုပ်ခဲ့ရာတလက်မခွဲအပေါက်အနက်1စင်တီမီတာခန့်မှာရမိုးရီဝင်းနိုင်တာကြောင့်ပြုပြင်ခြင်းလုပ်ငန်းများဆောင်ရွက်နေဆီစဉ်နေတယ်လို့သိရပါတယ် မူဂျူဆက်ကွင်းထိမှန်ခဲ့တဲ့ပူဗီယာစီးရီးရောအပြူပြင်းချင်းလုပ်ငန်းကိုယနေ့ဇွန်လ9ရက်နေ့ကစတင်ပြီးတစ်ပတ်တွင်ပြည်စည်းအုံဆောင်ရွက်သွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ထားတာလည်းဖြစ်ပါရဲမော်ကာမွန်တိုင်းတန်ခံရတဲ့မြန်မာနဲ့ဘင်္ဂလားဒေ့ရှ်တို့ကန်ဒေါ်လာနှစ်တန်းဂျပန်ဆူယားကတိုးမြင့်ပေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရဲမွန်တိုင်းတန်ခံရတဲ့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုအရေးပေါ်ကူညီဖြစ်အမေရိကန်ဒေါ်လာနှစ်တန်းဂျပန်ဆူယားကတိုးမြင့်ပေးသွားမယ်လို့သတင်းထုတ်ပြန်ကြရသေးပါရဲ မိုကာဆိုင်ကလုံမုံတိုင်းတံခံရတဲ့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကိုအရေးပေါ်အကူအညီတိုးမြှင့်ပေးဖို့ဂျပန်အစိုးရကဇွန်လ6ရက်နေ့မှာစုံပြတ်ခဲ့တယ်လို့ဂျပန်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်လာတာဖြစ်ပါတယ်။မြန်မာနိုင်ငံအနောက်ဘက်ခြမ်းနဲ့ကော့ပဇာခရိုင်တို့မှာစစ်ပေးကြောင့်စကန်ပြားပဝင်ဘင်္ဂလားဒေ့ရှ်နိုင်ငံရှိအခြားဒေသများမှာလည်းမုံတိုင်းတံနဲ့နှော့တဲ့ရေလည်မှုတံကိုပြင်တက်စာစကန်စခဲ့ရတယ်လို့ဆိုထားပါတယ်။ထို့အရေးပေါ်ကူညီအားကဘာစာနိုင်ကြီးကစီစဉ် WFP အပြည်ပြည်ဆိုင်ရာချက်ချင်းီကော်မတီ ICRC နဲ့ အပြည်ပြည်ဆိုင်ရာရှင်းပြောင်းနေထိုင်သူများဘက် IOM ဒူမတ်တဆင်အကူအညီတော့မယ်လို့တီးရပါရဲမြန်မာတို့အတွက်အရေးပေါ်ကူညီဖြည့် WWF မတ်တဆင်အစားအစာအတွက်ကန်ဒေါ်လာတစ်တန်းနဲ့ ICRC မတ်တဆင်ရေမင်လာစနစ်နဲ့အမိုးကာအတွက်ကန်ဒေါ်လာ၅ဒိန်အပြင်ဘင်္ဂလားဒေ့ရှ်ကို IOM ကဒတ်ဆင်ရေနဲ့မင်လာစနစ်အတွက်ကန်ဒေါ်လာ၅ဒိတ်ပေးသွားမယ်လို့ဖော်ပြထားတာလည်းဖြစ်ပါရဲဆက်လက်ပြီးတရုတ်နဲ့တင်မမှုတွေဖြစ်ျောဖို့အမေရိကန်နိုင်ငံသားဝူဂျီရဲ့ပေကျင်းခီးစင်ပြောင်းလဲစတဲ့နိုင်တဲ့ဆွေးတိုင်ကိုတင်ဆက်ပေးကြပါရဲ American နိုင်ငံသားရေးဝန်ကြီး Anthony Blinken ဟာလာမယ့်သတင်းပတ်အတွင်းတရုတ်နိုင်ငံတို့အရင်ကဖြတ်သိမ်းခဲ့တဲ့သူ့ရဲ့ခီးစဉ်ကိုပြန်လည်ဆီစဉ်နိုင်ပွဲရှိတယ်လို့ဆိုအပ်သတင်းအရင်းမြစ်တချို့ကဇွန်လ6ရက်မှာပြောကြားခဲ့ပါတယ်။ Blinken ဟာပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကတရုတ်တို့တွားရောက်ရင်စီစဉ်ပြင်ပေမဲ့ American မြေပေါ်မှာတရုတ်ထောက်လှမ်းရေးမူပြံပူပေါင်းလို့ပြောတဲ့အတရားဝတ်ထုကိုပြစ်ရှိခဲ့ပြီเนาะသူ့ရဲ့ခီးစဉ်ကိုဖြတ်သိမ်းခဲ့တာဖြစ်ပါတယ်။ဒါပေမဲ့မကြသေးခင်ကပေကျင်းတို့ရောက်လာခဲ့တဲ့ แดเนียลคริสเตียนพริงပါဝင်อเมริกันထိတ်တန်းတောင်ဝင်ရှိသူတွေရဲ့ခီးစဉ်ကိုနှောင်းနိုင်ငံစလုံးကအပြုသဘောဆောင်ပြီးအကြေပြတ်ခဲ့ကြပါတဲ့ဒန်နီယယ်ခရစ်စတန်ပရင်းဟာပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကအထမမြောက်ခဲ့တဲ့ပလင်ကင်ရဲ့ခီးစဉ်ကိုဆီစဉ်ပေးခဲ့သူဟာပလင်ကင်ဟာလာမယ့်ရသက်ရပတ်အတွေတွင်မှတရုတ်နိုင်ငံတို့သူရဲ့ခီးစဉ်ပြန်လဲစီစဉ်ဖို့မျှော်လင့်ထားတယ်လို့အမေရိကန်သုရတောင်ဝင်ရှိသူတို့ကပြောကြားခဲ့ပါတဲ့ပေကျင်းမှာမကြတဲ့ကင်ကနှောင်းနိုင်ငံသုရရရှိတွေရဲ့ဆွေးနွေးမှုတွေဟာအနာဂတ်အတွက်ဆက်လက်လည်ပတ်ဖို့လာလာကောင်းပြီးသုံးဝင်တယ်လို့အမေရိကန်မြို့သားလုံကျုံအစ်ကောင်စီမှာ ပြောက်ကွံ့ရသူဂျွန်ကာဘီကမှတ်ချက်ချပြောဆိုခဲ့တာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ American Virginia ပြည်နယ်ကဝင်နေတဲ့ပြည်ခန္ဓာတွင်တနက်ပစ်ခတ်မှုဖြစ်ပွားပြီးလူနှစ်ဦးသေဆုံးကအများပြထိုင်ရရရတဲ့ဆောတဲ့တင်းကိုတင်ဆက်ပေးကြပါတယ်။ American ပြည်တော်စု Virginia ပြည်နယ်ကဝင်နေတဲ့ပြည်ခန္ဓာတစ်ခုတွင်တနက်ပစ်ခတ်မှုဖြစ်ပွားပြီးလူနှစ်ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ပစ်ခတ်မှုတန်ရရနဲ့ဖန်စီထင်ထင်ခံရသူတွေတက်ဦးမှာအသက်19နှစ်ွယ်လူငယ်ဖြစ်က သူဟာဒုတိယအဆင့်လူတန်းမှုနဲ့တရားဆွဆူခံရမှာဖြစ်တယ်လို့ Richmond ရတဲ့ဘွဲကပြောကြခဲ့ပါရဲ။ Richmond မြို့ကအထက်တန်းကျောင်းစွယ်ခန္ဓာကိုမနစ်ကဇွန်လ6ရက်နေ့မှာပြုတ်လုခဲ့တာဖြစ်ပြီးလူသိဆုံမှုနဲ့တ anyaan ရရှိသူတွေရှိတဲ့တနက်ပြည့်ခမှုဖြစ်ပွားခဲ့ကြောင်းရတဲ့ဘွဲကရိုက်တာတင်းထာနာကိုပြောကြခဲ့ပါရဲ။ပြည့်ခမှုဖြစ်ပွားခြင်းကညနေခင်း9:55မိနစ်ခံမှာတနက်တန်တွေကြာခဲ့ရပြီးအထက်တန်းကျောင်းရဲ့ပုံနေသမိတ်ခန္ဓာပြီးဆုံးကစားချိန်မှာဖြစ်ခဲ့တာဖြစ်ပါရဲ။အခမ်းနာတက်ရောက်လာသူရာနေချီတို့ကိုထိတ်လန့်ဖြစ်စေကအချောင်းသားမိပါတွေက သူတို့ရဲ့ကလေးတွေကိုလက်ဆွဲပြီးအဝေးသို့ကြောက်လိုက်ကြထွက်ပြေးကြရတယ်လို့သိရပါဗျ။တနက်ပြိက္ခမှုကြောင့်လူခုံနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါဗျ။တိတ်ဆုံးသွားတဲ့သူနှစ်ဦးမှာအသက်၁၈နှစ်နဲ့အသက်၃၆နှစ်ကြားအမျိုးသားတွေဖြစ်ကြောင်းမြို့တော်ကြီးကပြောကြားခဲ့ပြီးဖမ်းဆီးထိန်းသိမ်းခံရသူတွေနဲ့ထိခိုက်နေနာခဲ့သူတွေရဲ့အမိကိုတော့ထုတ်ပေါ်ပြောကြားခြင်းမရှိခဲ့ပါဘူး။တနင်္ဂရနေ့ကျင်းပတဲ့အသက်၁၉နှစ်ရွယ်လူငယ်အမျိုးသားဟာပြိက္ခမှုကျွလွန်ပြီးအဝေးသို့ထွက်ပြေးဖို့ကြိုးစားခဲ့ပေမယ့်အဖမ်းခံခဲ့ရတယ်လို့သိရပါဗျ။ သူတို့တနေ့ပြစ်ခတ်တဲ့နေကြာခဲ့ရပြီဒါကတကယ်ကိုရေရွတ်တဲဖြစ်ခဲ့ပါဗါးလူတွေအလုံးလဲဟိုတီးပြေလွပြန်ကျဲနေပြီမိုးရောပန်းကြံနေမှာလူရာနဲ့ခြီးပြီးရှိခဲ့ပါဗါးဒါကတကယ်ကိုဆိုးရွားတဲ့မြင်ကွင်းမှာဒီနေရာကလုံကြုံဘေးကင်းတဲ့နေရာဖြစ်ခဲ့တဲ့နေလူတွေကဘွင်းင်းတပိန်ခန်းနာမှာဘေးကင်းလုံကြုံတယ်လို့ခံစားရတဲ့နေလို့ရစ်တဲ့ဘွဲကြီးခဲ့ Rick Atwood ကဒင်းသာရှင်နေမွေတွင်ပြောကြခဲ့တာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာတရေများစူးစီးတင်ဆက်မှုစီစဉ်ကိုတနေ့လာနေမှာတောက်ကြနေတိညပိုင်း9:00ကိုအချိန်မှာတင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်